လိုင်းသားရဆက်မှုစုံမှာဆက်ယုံတွေကဆွန့်ပစ်လိုက်တဲ့ရေစိုးတွေကြောင့်ပန်းလိုက်မြေကြီးညံ့ညံ့နေပြီးဒီပန်းလိုက်မြေအနီးနေထိုင်နေကြတဲ့လူတွေရက်ကွက်အတွင်းကပြည်သူတွေရေကိုမတုံးဆွဲသင့်တော့ဘူးလို့ကျွမ်းကျင်သူတို့ကအကြံပေးပြောဆိုနေပါတယ်။ဆက်ယုံတွေအနေနဲ့ရေစိုးတန့်စင်စနစ်ကိုသတ်မှတ်ထားတဲ့စံချိန်စံညွှန်းတွေနဲ့အညီစစ်ဆေးပြီးတော့မှဆွန့်ပစ်ဖို့လိုမယ်လို့လည်းသတိပေးနေတာပါ။မြို့မခသတင်းအေဂျင်စီကမမေတချန်ဟင်းကဆက်ပြီးတင်ပြပါမယ်ရှင်။ရန်ကုန်မြို့လိုင်းသားရဆက်မှုဆောင်ကဆက်ယုံချိုးကရေဆိုးတွေကိုစနစ်တကျဆွန့်ပစ်ဖို့ပြက်ကွက်နေတာကြောင့်ပန်းလိုက်မြေဟာညဉ့်ညမ်းပြီးတော့ပြည်သူလူထုအနေနဲ့လည်းစီးပွားအကျိုးထိခိုက်တာတွေနဲ့ရင်ဆိုင်လာပါတယ်။လိုင်းသားဆက်မှုဆောင်မှာနေထိုင်ကြတဲ့ပြည်သူတွေအနေနဲ့ဆက်ယုံတွေကနေဆွန့်ပစ်လိုက်တဲ့ရေဆိုးတွေကြောင့်အနက်သက်ဆိုးတွေနဲ့နေ့စဉ်နေထိုင်နေရတယ်လို့ခုလိုပြောလာပါတယ်။အဲရေတက်လာတဲ့တစ်ချိန်ဆိုရင်လည်းတော်တော်လေးနံ့တယ်ရင်ငိမ့်သွားတဲ့တစ်ချိန်ဆိုရင်လည်းကတော့မကောင်းမကမစင်နေငိမ့်နေတဲ့အချိန်နဲ့ပိုနန်းတယ်။အဲနန်းပြီးတော့အခုလိုကြသွားတဲ့အချိန်ကျတော့လည်းစိတ်ဦးနေဆင်းနေအနန်းနေအကုန်လုံးနန်းနေပေါ့လေ။အချိန်လည်းတော်တော်ကြိုက်တယ်အဲ့ဒါနေနန်းလာနေတဲ့ကြော်လေး။ဘယ်အချိန်နဲ့နန်းစော်နေတာဆိုတော့ကိုယ်လည်းမသိဘူးပဲ။ကျွန်တော်တို့စရောက်တည်းကနန်းလာတော့တော်တော်အနမ်းမခံနိုင်တော့နန်းတယ်။စိတ်ဦးနေကဆွန့်ပစ်လိုက်တဲ့ရေဆိုးတွေကပန်းလိုက်မြေရဲ့ချို့နေရာတွေမှာဆိုရင်မြေကိုလုံးဝမတုံးဆွဲတဲ့အနေအထားမျိုးဖြစ်နေတယ်လို့ EcoTech ဓာတ်ခွဲကန်းကထုတ်ပြန်ခဲ့ပါသေးတယ်။စိမ့်လန်းမြေမြေဖွံ့ဖြိုးတိုးတက်ရေးအသင်းဓာတ်ခွဲကန်းကဒေါက်တာဒေါ်အေးအေးဝင်းကလည်းခုလိုပြောပါတယ်။ပန်းလိုက်မြေကနေရာတော်တော်များများမှာတော့ဒီရေစိုးပါရမီတာတွေထဲကျော်လွန်လာတော့ကျွန်တော်တို့တွေ့ရပါတယ်။အဲတချို့ဒီ hardness များတာရင် iron ဓာတ်တို့ fluoride ဓာတ်တွေများနေတာမျိုးတွေတွေ့တယ်။တချို့ဟာလည်းအတော်တော်လွန်နေရမျိုးတွေတော့တွေ့ရပါတယ်။ပိုင်းမြည်ထဲမှာရေနောက်ကြည့်မှုကလည်းအမြင့်ဆုံးခွင့်ပြုချက်တစ်ခုများပြားနေတဲ့အပြင်အာဆန်နစ်လို့ခေါ်တဲ့စိန်ဓာတ်ပါဝင်မှုကလည်းတောက်သုံးရေဆန်နှုန်းထက်အလွန်မြင့်မားနေတယ်လို့ EcoTech ဓာတ်ခွဲကန်းကထုတ်ပြန်ခဲ့ပါတယ်။ပန်းလိုက်မြေညဉ့်ညမ်းသွားတဲ့အတွက်ပန်းလိုက်မြေအနီးမှာနေထိုင်ကြတဲ့ပြည်သူတွေနဲ့ရေနေသတ္တဝါတွေကိုလည်းထိခိုက်စေတယ်လို့ဒေါက်တာကျော်ငင်းအေးကပြောပါတယ်။ဇီဝဆိုင်ရာအောက်ဆီဂျင်လိုအပ်ချက်ပေါ့။အဲ့ဒါဆိုရင်တော့အရင်မြင့်မားနေတယ်။သူရဲ့ဆွန့်ပစ်ရမယ့်ဒီစံချိန်စံညွှန်းဟာသူကအပုံတန်းပုံပုံရင်အပုံ90လောက်ပေါ့နော်။ 50 ppm လောက်မှသူကဆွန့်ပစ်ရမှာ။ဒါပေမဲ့အဲ့ဒါကတော့5000ပဝင်းကျင်တိရှိနေတယ်။စားတရားလောက်များနေတယ်ပေါ့နော်။ဒီနေရာတွေမှာရေစိုးတန့်စင်စနစ်တွေထားရှိပြီးမှဆွန့်ပစ်မှသာဒါရှေ့ဆက်ပြီးတော့ပေါ့နော်။တဘာဝပဝင်းကျင်ထိမ့်သိမ့်ရရောက်မယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကဒါထုတ်ပြန်ခဲ့ပါတယ်။ရန်ကုန်မြို့တော်စီပင်သားရေးကော်မတီတဘာဝပဝင်းကျင်ထိမ့်သိမ့်ရဌာနကရေစိုးတန့်စင်စနစ်တွေကိုမဖြစ်မနေတက်ဆင်ရမယ်အကြောင်းခုလို့ပြောပါတယ်။ဆက်ရုံစုံတိစောက်မယ်ဆိုရင်မိမိဆက်ရုံကထုတ်မှထုတ်ပုံကထွက်ရှိမဲ့ရေစိုးတွေအားလုံးရဲ့ဒီထွက်ရှိမှုကိုလည်းတန့်စင်ပြီးမှဆွန့်ပစ်ရမှာဖြစ်နေတော့ဒီတန့်စင်မှုရဲ့ process ကတော့အားလုံးမဖြစ်မနေပါမှာဖြစ်လို့အနေနဲ့ရင်တော့ကျမတို့ကဒီဟာကိုတန့်စင်မှုမပြုမချင်းတော့မပြုမချင်းတို့ဆန်နှုံးဝင်အောင်ဒီဆက်လက်ညွှန်ကြားသွားမယ်အနေထားရှိပါရန်ကုန်မြို့တော်စီပင်သားရေးကော်မတီတဘာပတ်ဝန်းကျင်ထိန်းသိမ်းဌာနကစစ်ဆေးချက်၅ချက်နဲ့တိုင်းတာစစ်ဆေးခြင်းဖြစ်ပြီးတော့စံနှုန်းနဲ့ညီညွတ်ခဲ့ရင်စီပင်သားရအဝတ်ရေရစည်ယုံလိုက်စင်သိမ်းဆေးတာတွေယာယီပိတ်သိမ်းခြင်းတိအေးအေးဆောင်ရွက်နိုင်တယ်လို့သိရပါတယ်။ပန်းလိုက်ချောင်းမှာရေစိုးတွေဆင်းတဲ့ချောင်း၃လေးချောင်းရှိတယ်။ရေကျသွားတာနဲ့ဒါအနန္တငါးတွေပါလေမရတော့ဘူး။ရေစိုးတွေဆင်းတဲ့အတွက်ကိုဆက်ယုံနေနေရေစိုးတန့်စင်စနစ်ကိုမဖြစ်မနေအသုံးပြုမှသာစွန့်ပြေရေရေသွေးကောင်းမှုပြီးတော့တဘာဝပတ်ဝန်းကျင်ကိုလည်းထိမ့်သိမ်းနိုင်မှာဖြစ်သလိုစက်မှုလုပ်ငန်းတွေလူနေမှုဘဝဟာလည်းဟန်ချက်ညီညီတိုးတက်နိုင်မှာဖြစ်ပါလေရှင်။ကျမမေတ္တာဟိမမြမခမီဒီယာကနေ VOA ကိုသတင်းပေးပို့လိုက်တာပါ။